ကိုရေးချမ်းသူ YouTube channel ပေါ့နော် YouTube channel နဲ့ Telegram မိတ်ဆွေများအားလုံးပဲမင်္ဂလာပါဒါလေးကတော့စိတ်ဝင်စားကြဖုန်းရန်တုံး software လေးပေါ့နော်ကျွန်တော် Zash ကိုသုံးတယ်ဗျ Zash ကတိတ်အဆင်မပြေဘူးဗျအရင်တော့အဆင်ပြေတယ်နောက်ပိုင်းတိတ်အဆင်မပြေတော့ဘူးပေါ့နော်ဘယ်အချိန်မှဒီကောင်အဆင်ပြေမလဲတော့မသိဘူးကျွန်တော်တို့ညံ့မြင်နေဆိုရင် screen reader နဲ့သုံးရတာအဆင်မပြေဘူးပေါ့နော်အဲ့တော့ကျွန်တော်ကဒီဖုန်းရန်တုံး software လေးတစ်ခု Zash လောက်တော့လဲနည်းနည်းဟိုကောင်းချင်မှလည်းကောင်းမယ်ပေါ့နော်ဒါပေမဲ့ကျွန်တော်အထူးသဖြင့်အများမြင်နေတဲ့ screen reader နဲ့အလုပ်လုပ်တယ်ပေါ့နော်မဆိုးဘူး download ဆွဲလို့လည်းရတယ် ringtone ထည့်လို့လည်းရတယ်ပေါ့နော်ကိုရှာပွင့်မှွေနောက်ရမ်းကြည့်လို့အဆင်ပြေမယ်ထင်တယ် okay simple note my files အဲ့တော့ကျွန်တော် ringtone ပေါ့နော်application ကိုတော့ကျွန်တော်ကိုရေးချမ်းသူ Telegram channel မှာတင်ပေးထားမယ်ကျွန်တော် YouTube ကနေဆိုလို့ရှိရင်တော့ဒီ Telegram ရဲ့ link ကို description မှာထည့်ပေးထားမယ်နော်အဲ့တော့ Microg YouTube.music folder lsound.zi phone ringtones v15.0.8 open with package installer packet unknown install button asterisk phone ringtones asterisk phone ringtone ပေါ့နော် star phone ringtone ပေါ့ဗျာသူ့ရဲ့ဟို app ဟိုလေးကတော့လေမဆိုးပါဘူးဒီကောင်လေးကနည်းနည်းရမ်းကြည့်လို့အဆင်ပြေမယ်ပေါ့နော်ကျွန်တော်ခုနကဒီကောင်စမ်းကြည့်လာတော့မဆိုး open button open လိုက်မယ်asterisk phone ringtones ဒီကောင်တော့ mod ပါဗျာ mod ကိုဆိုတော့လဲနောက်ကstarlightapps.com starlightapps.com visit lightapps.c starlightapps. exclusive games and apps visit lightapps.c close အနောက်ကဟိုကျွန်တော်ပဋ္ဌာန်းတန်နေပါပါရင်တော့နည်းနည်းလေးခွင့်လို့ကြပါလို့ okay အမ continue ပေးလိုက် asterisk phone ringtones ဆိုတော့ဒီကောင်တော့အခက်ခဲတော့မရှိပါဘူးဒါလေးစိတ်ဝင်စားဖို့ကောင်းလို့တက်လာပြတာပေါ့နော်သူ့မှာကအဲ့ဟိုခေါင်းစဉ်လေးခွဲပေးထားတာလေးကျွန်တော်ကြိုက်တယ်ပေါ့နော် double 8 17 ringtones ringtone the best of 2022 57 ringtones best of 2022ပေါ့နော်ဒီ2022အတွက်အကောင်းဆုံး ringtone တွေပေါ့အဲ့လို the best of 2022 57 ringtones 58ခုရှိမယ် uplifting 30 ringtones premium ဒါ premium နော် music of Latin America 30 ringtones premium top 40 ringtones tropical hits 30 ringtones premium tropical hits 30 songs parody 27 ringtones rock 36 ringtones tropical hits 30 ringtones premium နဲ့ကျွန်တော်ဝင်ကြည့်မယ်နော် premium နဲ့တစ်ချက်ဝင် show လိုက်မယ်နော်ဒီကောင်လေးကအဓိကတော့ screen reader လေးနဲ့အလုပ်လုပ်တာကျွန်တော်ကြိုက်တယ်နော်အဲ့ဒါလေချက် connection internet တော့ဖွင့်တာပေါ့နော် new anticipating success 0037နော်ဒီမှာ four bright side of life 013 beautiful skyline 0109 beautiful skyline ဆိုတဲ့ဟာလေးကိုကျွန်တော်ဖွင့်မှာအဲ့ထက်ဝင်လိုက်မယ်နော်အဲ့ထက်ဝင်မယ်ဆိုလို့ရှိရင် one all in 0029 arrow right button အဲ့ဒါကကျွန်တော်တို့ဟိုဟာဒီတိုင်းတောက်လိုက်တယ်ဆိုလို့ရှိရင်အတန်ထွက်လာမယ်ပေါ့နော် play set as contact ringtone play btn button အပေါ်မှာ play btn ပေါ့နော် set as ringtone set as ringtone ရှိမယ် set as contact ringtone set as contact ringtone ပေါ့နော်ကိုကြိုက်တဲ့ contact ကိုချိန်လို့ရမယ် set as notification sound ဒါ notification sound နေနဲ့ set as alarm set as alarm ပေါ့နော် alarm တော့ရမယ် download ပေါ့နော်အဲ့ download ကိုနှိပ်လိုက်မယ် download ကိုနှိပ်လိုက်ပြီးရင် back button download နော်နှိပ်ကြည့်လိုက်မယ်နော်ထပ်နှိပ်လိုက်မယ်တေချာ download အဲ့တော့ဒီကောင်လေးက set as contact ringtone set as ringtone play btn button ဖွင့်ကြည့်မယ်နော်ဟုတ်ပြီအဲ့ဒါကိုကျွန်တော်တို့ဘာမှသွားကြည့်မလဲဆိုရင် device store တွေကနော် device store တွေကဟိုဟာ music ထဲမှာသွားကြည့်မယ်နော် my files go to my files home button internal storage 97 point internal storage မှာကျွန်တော် music ပေါ့နော် music can 30 10 20 music all of the sunshine 1 zapia.music all of the sunshine 17065 lonely summer 1 all of the sunshine 1706586 lonely summer 1 all of the sunshine lonely summer 170658 lonely summer all of the sunshine 17 all of the sunshine zapia. all of the sunshine all of the sunshine 170658 back button ကျွန်တော် download တွေကိုနှစ်ခါသုံးခါနှိပ်မိပြီးတော့အဲ့လိုဖြစ်တာဆိုတော့အဲ့လိုမျိုးပေါ့နော်အဆင်ပြေတယ်ပေါ့နော်ဒီထဲမှာလာကြည့်ပေါ့ဗျာ home button အဲ့တော့ one UI home app screen sam asterisk phone ringtones နော်အဲ့ဒီဟာလေးကျွန်တော် Telegram မှာတင်ပေးထားမယ်နော် asterisk phone ringtones ကြည့်လိုက်ပါနော် back button ထပ်ထွက်လိုက်မယ်နော်ထပ်ထွက်လိုက်မယ်နောက်တစ်ချက်ထပ်ထွက်မယ် 8 fireworks in the sky 0100 မှာ fireworks 7 evening on vacation island 0038 fireworks in the sky 0100 နော်အဲ့ဒါကိုကျွန်တော်ဘယ်ဘက်တိုးလိုက်ရင် arrow right button ကြည့်ရှုနေဆို arrow right button နှိပ်လိုက်ရင်ဒါဒီ random ရဲ့ဟို interface တွေကိုသူဝင်သွားပြီပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်က fireworks in the sky ဒီမှာအပေါ်ဆုံးမှာဆိုရင် fireworks in the sky ပေါ့နော်ဒီဟာလေး play btn button play btn button အဲ့ဒါကျွန်တော် set as alarm download နှိပ်လိုက်မယ် download နော် download နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ရသွားပြီထင်တယ်အဲ့တော့ကျွန်တော် home button ဟိုထက်မှာသွားရှင်း my files fireworks my files
Lonely summer fireworks in the sky 170658682848.mp3 Jan 30 10:23 AM 448 KB နော်ဒါလေးပါပဲမစိုးပါဘူးเนาะအဆင်ပြေပါတယ်ဒါလေးကအထူးသဖြင့်အများမတန်ဆွမ်းသူတွေအတွက်ကအဆင်ပြေတဲ့ဖုန်းရင်းတုံးရမ်းတဲ့ software လေးပေါ့เนาะမြန်မာရင်းတုံးတွေကတော့မပါရှာပါဘူးလို့เนาะမျက်မြင်တွေကနည်းနည်း random လေးပါလေရမ်းရတာဝါသနာပါတာဖြစ်တဲ့အတွက်ပေါ့နော်တခြားလူတွေလည်း random တွေပါရမ်းကျင်တယ်ဆိုတော့ဒီဟာလေးကိုသုံးကြည့်လို့ရပါတယ်လို့နော်ကျေးဇူးတင်ပါတယ်ဗျာနောက်မှပြန်တွေ့တာပေါ့ My files